အချင်းပြည်နယ်မှာလေးရန်ကြံကျင်းပခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့သမိုင်းဝင်လိုက်စားညီလာခံနိုဝင်ဘာ2ရက်နေ့မှာပဲပြီးဆုံးသွားခဲ့ပါပြီ။ဒီညီလာခံကနေတနိုင်ငံလုံးပြစ်ခတ်ရစေးရေးအတွက်သဘောတူညီချက်17ချက်ကိုလည်းလက်မှတ်ရေးထိုးခဲ့ကြပါဗျ။လိုက်စားသဘောတူညီချက်17ချက်ထဲမှာတော့ဖက်ဒရယ်ပြည်ထောင်စုသမ္မတနိုင်ငံတော်ထူထောင်ရေးဖက်ဒရယ်တပ်မတော်ကိုဖွဲ့စည်းပြီးအရက်ဖက်အုပ်ချုပ်ရေးအောက်မှာထားရှိဖို့နဲ့နိုင်ငံရေးဆွေးနွေးပွဲကနေပြည်ထောင်စုကြီးအတွက်ဖွဲ့စည်းပုံတစ်ခုရေးဆွဲသွားဖို့ဆိုတဲ့အချက်တွေပါဝင်ပြီးဒီအချက်တွေကိုအစိုးရကသဘောတူမယ်ဆိုရင်တော့တနိုင်ငံလုံးပြစ်ခတ်ရစေးရေးပေါ်ပေါက်မှာဖြစ်တယ်လို့ပြောဆိုပါရယ်နိုင်ငံရေးဆွေးနွေးပွဲအတွက်မူပေါင်းချမှတ်ပြီးတဲ့အခါအပြစ်ရရေးလက်မှတ်ထိုးကြမှာဖြစ်ပြီးတိုင်းရင်းသားဒေသတွေမှာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးဖို့နဲ့တိုင်းရင်းသားတွေရဲ့တရားစာတွေကိုမထိခိုက်တဲ့လုပ်ငန်းစဉ်တွေလုပ်ရမယ်လို့ CNF အဓိပတိကောင်စီဝင်ဒေါက်တာစလိုင်းလျံမုံစာခေါင်းကပြောဆိုပါတယ်အပြစ်ခတ်ရစေးရေးလုပ်တယ်ဆိုတာကေဆေးရေးစူပါအဂရီမန့်လုပ်တယ်ဆိုတဲ့ခါကကျွန်တော်တို့ရည်ရွယ်ချက်ကနိုင်ငံကြီးပြဿနာကိုနိုင်ငံကြီးနဲ့ပြည်ရှင်းနိုင်ဖို့အတွက်နိုင်ငံကြီးစကားပြောနိုင်ဖို့လည်းလုပ်တာဖြစ်သွားတယ်နိုင်ငံကြီးတွေးဆဆွေးနွေးပွဲဖြစ်စဉ်တွေမှာကျွန်တော်တို့အနေနဲ့ဟိုတနည်းအားပြောလိုက်လို့ရှိရင်နိုင်ငံကျိုးနဲ့ထပ်ပြီးတော့ပြန်လိုက်ပါတယ်အဲ့ဒါဆိုရှင်ပါပါအဲ့ဒီဆိုရှင်ကတော့ဟိုတုန်းကတော့ကျွန်တော်တို့ကတနိုင်ငံတို့အပြစ်ခတ်စေလို့ပြီးမှကျွန်တော်တို့နိုင်ငံဆွေးနွေးပွဲဆိုင်ရာမူပေါင်းကိုဆက်ဖတ်မယ်ဆိုပြီးတော့ပြောခဲ့တာရှိပါတယ်သို့တော့အခုနေလာခါကလည်းကျွန်တော်တို့စဉ်းစားထားတာနိုင်ငံကြီးမူပေါင်းကိုကျွန်တော်တို့ပြည်ဆောင်ဆွေးနွေးရေး political framework line of framework ကိုကျွန်တော်တို့ချက်ဖတ်ပြီးမှလက်ဆက်ကြည့်သူစီခိုင်လို့ရှိတယ်ဆိုတဲ့ဟာကျွန်တော်တို့လည်းအဲ့ဒါမှပြောခဲ့ပြီးဆိုလို့ထားပါတယ်အတွင်ကူပြောင်းရေးကာလတုတ်တိမဟုတ်တွေ့ဆုံဆွေးနွေးရေးကာလမှာကျွန်တော်တို့လုပ်ဆောင်ရမယ့်အစီအမံတွေကျွန်တော်တို့လက်ချက်ထားပါတယ်အဲ့ဒီမှာစီချက်ကိုချက်လုပ်ပါပါတယ်အဓိကတော့အဲ့ဒီမှာကျွန်တော်တို့ humanitarian aid ကိုဘလို့ကျွန်တော်တို့ခိုင်ရင်ကတည်းကမှကြောက်စီအောင်လုပ်မလဲကျွန်တော်တို့ပြည်သူလူထုတွေလောက်ခမရောက်အောင်ကျွန်တော်တို့ဘလို့အစီအမံဖန်တီးရမလဲပြီးတော့ဒီကြားထဲမှာကျွန်တော်တို့ခိုင်ရင်ကဒေတာတွေမှာအပြစ်ခတ်ရစေးရလုပ်ပြီးဆိုပြီးတော့company ကြီးကြီးတွေလာပြီးတော့ကျွန်တော်တို့ခိုင်ရင်ကဒေတာဒီတော်တွေဒီ၆တွေလာပြီးတော့ပုံမှန်လာမဟုတ်ဘူးလေကျွန်တော်တို့အန်တာဖို့လုပ်ပါတယ်ကျွန်တော်တို့သဘာဝပတ်ဝန်းကျင်တွေကိုထိန်းသိမ်းဖို့လေအဲ့ဒီတွေအားလည်းကျွန်တော်စီမံခန့်ခွဲဖို့လုပ်ပါတယ်ပြီးတော့လက်နက်ကင်ချင်းချင်းအပြစ်ရစေးဖို့ကချင်လွတ်မြောက်ရေးအဖွဲ့ကပြောနေတာမဟုတ်ပဲအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးမှုတွေလုပ်သွားဖို့ Federal ပြည်ထောင်စုထူထောင်ဖို့နဲ့Federal တပ်မတော်ကြီးမှာအားလုံးပါဝင်နိုင်ဖို့ရည်ရွယ်တာဖြစ်တယ်လို့ဗိုလ်ချုပ်ခွန်မော်ကပြောဆိုပါတယ်အဖြစ်ခရစရေးလက်မှတ်ထိုးချင်တယ် AIO အနေနဲ့ကတော့အဖြစ်ခရစရေးစာချုပ်ကတည်းကကျွန်တော်လုပ်ချင်ဘူးအဖြစ်ခရစရေးစာချုပ်ဆိုတော့လက်နဲ့ကင်ထားတဲ့အခွင့်အရေးရဲ့ကြားထဲကသတိကိုဖြစ်ပါတယ် AIO ကပြောနေတာကတော့အခြားသူများပါဝင်နိုင်ကြည့်တော့ရှေ့ဆက်ပြီးသွားနိုင်မယ်အစီအစဉ်များအတွက်ဆုံးဆိုရဲဒီကိုမျိုးဖြစ်ချင်ပါလေ။ဘယ်အချိန်မှာထုံးမလဲလို့ပြောရတာဖြစ်ပါလေ။ဒီဟာကိုဖြေချနိုင်ဖို့ကျွန်တော် contract စီမံဖြစ်ပါလေ။ဒီ contract ကကျွန်တော်73ခု committee ကနေပြီးတော့ရေခွက်73ခုဖက်ကနေပြီးတော့ဘယ်အချိန်မှာထုံးနိုင်မလဲဆိုတော့ဘလော့ဖြစ်ဆောင်ရွက်နိုင်တယ်။အစိုးရနဲ့ဘလော့ဖြစ်ဆွေးနွေးနိုင်တယ်ကျွန်တော်ဘက်ကဘလော့ညီညွတ်တယ်ဆိုတဲ့အပေါ်မှာမူညီပါမယ်ကျွန်တော်အချိန်ကိုပြောနိုင်မှာဖြစ်ပါလေ။လိုင်းစာသဘောတူညီချက်17ချက်ကို RCSS SSA ကလက်မှတ်မထိုးခဲ့ပဲဘ ਹੁ ကော်မတီဝင်တွေရဲ့ဆုံးဖြတ်ကိုယူပြီးမှသာလက်မှတ်ထိုးမယ်လို့ပြောဆိုပါတယ်။ဒါပေမဲ့လိုင်းစာသဘောတူညီချက်တွေဟာ RCSS SSA ရဲ့မူဝါဒတွေနဲ့ကွဲလွဲမှုတွေကြီးကြီးမားမားမရှိဘူးလို့ပြောဆိုခဲ့ပါတယ်။ဒီ complaint ကနေကြလာတဲ့ပုံသဘောတူညီချက်ကိုလက်မှတ်ထိုးဖို့အတွက်ကျွန်တော်တို့ဘ ਹੁ ကော်မတီရဲ့ဆုံးဖြတ်ချက်ကိုလည်းကျွန်တော်တို့ရယူပြီးရမှာဖြစ်လို့ဒီကျွန်တော်တို့ဒီဆောက်နေတဲ့ဒီရှမ်းဒီညီရဲလုပ်ငန်းကော်မတီရဲ့သဘောထားကိုလည်းကျွန်တော်ရယူပြီးမှကျွန်တော်ဆုံးဖြတ်နိုင်ဖြစ်ပါတယ်။အစိုးရတပ်ဘက်ကကုတ်ခိုင်တဲ့နမ်ဆန်ဒေသတွေမှာတိုက်ပွဲတွေဆင်နွှဲနေတာဟာအပြစ်ရရေးလမ်းကြောင်းပေါ်ရှောက်လန်းနေခြင်းမဖြစ်သင့်ဘူးလို့ PSLF ကတာဖုံးကျော်ကဝေဖန်လိုက်ပါတယ်။ဒေါအောင်ဆန်းစုကြည်အနေနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာပါဝင်ဖို့လိုတယ်လို့သူကထောက်ပြခဲ့ပါတယ်။အဲ့ဒီလိုတိုက်ပွဲမဖြစ်အောင်ဘယ်လိုလုပ်ကြမလဲဆိုတဲ့အားနဲ့ကျွန်တော်စဉ်းစားလို့ပါတယ်။ဒါကဘာဖြစ်လို့တိုက်ပွဲဖြစ်နေလဲ။တိုက်ပွဲမဖြစ်အောင်ကျွန်တော်ဘယ်လိုလုပ်ကြမလဲ
ခဏပြောတဲ့ဟာပေါ့။ဒါမျိုးစူးနေတဲ့အချိန်မှာလာတာကဖြစ်တာတော့မဖြစ်သင့်ဘူး။ဒါပေမဲ့အဲ့ဒါဖြစ်နေတာကလည်းဘာကြောင့်ဖြစ်တယ်လဲကျွန်တော်ပြောပြနေတာ။ဒီလိုပဲအစိုးရဘက်ကတပ်တွေကကျွန်တော်ဘိုင်းနာရှိတဲ့နေရာကိုဒီလိုပဲထက်ရှိနေမယ်။ထက်သွင်းနေမယ်ဆိုတော့တော်တော်လေးဖြစ်ကြမှာ။ကျွန်တော်တို့ညှိနေတာကအတော်ဆန်းစူးကြည့်ရုံ NLD ဘက်ကဒီရင်းရင်းကြီးနေတဲ့နေရာ။ဒါကြောင့်ပြောပြောမှာကိုယ်မအောင်ဆိုင်ဘူး။ဒီစမဘီကလည်းကျွန်တော်မြင်နေတာ။တော်များတယ်နိုင်ငံတကာမှာလည်းဥစ္စာတရားမှုတွေအများရှိတယ်တော့ဒေါ်ဆန်းကြီးနေနေအခုကျွန်တော်ငင်းချင်ဖြစ်စဉ်ကျူပန်းနေတဲ့အချိန်မှာဒီဖြစ်စဉ်တွေမှာဒီထက်ပိုပြီးပါဝင်ဖြစ်လို့တယ်